ဒီကံကြေတဝဝိမလာဒေဝီရဲ့ပရိယေနာမလေးတဲ့အတွက်ဝိမလာဒေဝီပြောတဲ့စကားအကောက်အယူမှားပြီးတကားလားဝိမလာဒေဝီကပြောတဲ့နှလုံးသားဆိုတာတဲ့ငါရဲ့ရှင်မေကနှလုံးသားပြောတာမဟုတ်ဘူး ဒီနေ့ကနှလုံးသားကိုညှို့ထွက်လာတဲ့တရားစကားတွေပြောတာဝရုဏနဂါမင်းကြီးဝိမလာဒေဝီရဲ့ပရိယေသကားပရိယေနာမလေးတဲ့အတွက်ဝိမလာဒေဝီစကားကိုအကောက်အယူမှားပြီးတော့ဘုံကောဘုံနဂါပတိကိုဖြစ်ပြီးတော့ရှင်ဖြစ်အတိဘဝိတ္တိဖြစ်ပေလိမ့်မယ် အကောက်အယူမှားပြီးတော့ဘုန်းကကြွလိုက်တာအမှန်ပဲ။သွားရန်ကိုအရန်သူဘုန်းကကြီးအတ္တနာမိမိကိုယ်တိုင်ကဒုက္ခဝိဒေနအနှဲ့အသေးစေအယူအဆအာမသဖြင့်ငါရဲ့တရားစကားကိုဝိမလာဒေဝီကငါနှလုံးသားရဲ့နှလုံးလို့ပြောလို့ဝရုဏနဂါမူကြီးလည်းမသိ ဘုဗ္ဗကဆိုတဲ့လူချင်းနဲ့မသိအဲ့ဒီလိုအကောင်းအယူမှားကြတဲ့အတွက်မမာရီဒုက္ခကိုသတ်ခြင်းသာဥပါရူပံဒုက္ခဤသို့သဘောရှိတဲ့ဆင်းရဲဒုက္ခတို့ပါပိတိရောက်စေခဲ့လေသည်မှားလိုက်ကြတာတစ်ဆင့်မှားနှစ်ဆင့်မှားမှားခဲ့ပြီမမပန္တိတဘာဝော မမနာဤပန္တိတဘာဝကပညာရှိသုခမင်းဤအဖြစ်ဒီ၎င်းဌာနုပတိကာရဏစေတနာကမထာတာသကနာခြင်းဖြစ်ပေါ်လာတဲ့အကြောင်းကိုဉာဏ်ရှင်သိချင်းစဉ်းစားတတ်သည်ဤစဉ်းစားခြင်းကဆွမ်းနိုင်တဲ့ဆွမ်းနိုင်သည်ဤအဖြစ်ဒီ၎င်းမမဌာနုပတိကဉာဏ်ရှိတဲ့ ပန္တိကလို့ခေါ်တဲ့ဝန်ကျင်ကပါလာတဲ့ဇာတိညာရှိတယ်ပန္တိတဘာဝဆိုတာဇာတိညာပဋိသေရေကပါလာတဲ့ညာဌာနုပတိကာရဏစေနနာသမတ္တတာဖြစ်ပေါ်လာတဲ့အကြောင်းအရာတို့အသိလျော်လျောက်ပအောင်ကျန်စီနိုင်တဲ့သင်္ခနုပတိညာသမရှိ အဲ့ဒီညာတစ်ခုပါတဲ့ဣမသမိန်မဟုတ်ပါရင်ဒီကိန့်ကြရိတ်တိဣမသမိန်ဤဘုံကဗလီဒီမင်္ဂကိုမာရီမာရီဒီသက်လက်ပြီးရှိတော့ကိန့်ကြရိတ်တိပါအကုန်ကြရမလဲဘုံကအကခံရရဲ့ငါရဲ့ဓာတိပညာငါရဲ့သင်္ခနုပ္ပတ္တိပညာတွေဘာကိန့်ကြလို့ဟောမအကိန့်မကြရရောက်တော့ပါပဲ ဒီတော့ဟန်သာဟန်ပညာပိတ္တမိနံဟန်တယခုအာငါဒီနံသူပုံကဗလိကိုပညာပိတ္တမိအမြင်မှန်အမိမှန်တရားငါကရရှိတော့အာပုံကကိုအမိမှန်အမြင်မှန်ရောက်အောင်ငါပို့ဆောင်မယ်အလုံးတော်ဟုတ်ပြီဆုံးခိုးသားရင်ကဒီကြံကြွက် အဲ့ဒီလိုပြန်စီပြီးတော့ဗာပြောကြလဲမာနရသာဓုနရဓမ္မနာမဂါနာမိဟိုးပုံနကဘလူလို့ရញ្ញံကြီးမခေါ်ဘူးမာနရကိစ္စခေါ်တဲ့အမောင်းလူလဲအာငါဒီသာဓုနရဓမ္မနာမပြီးတော့ဘုန်းဖြစ်တဲ့ပုဂ္ဂိုလ်ကိုလိုက်နာကျင့်သုံးရမယ်တရားမြည်ဒီကိုဂါနာမိပြီးပါ၏မောင်းရဲ့ ကျုပ်လေသာဓုနေရတရားဆိုတာကျုပ်ပြီတယ်ပါပြတော့ရာရအခြင်းမြောက်အာနာဒီနမရာမိမသိသေးကာယထူကြီးလောက်မန္နကိုပပဒမုဇ္ဇနီကာလာကြီးတောင်ထိတ်၌မိသေးကြပစ္စဝထိုင်ကုန်ကလေးပြီးတော့ သူတို့မိသာဓုနရဓမ္မံသူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်ကိုလိုက်နာရမယ်တရားသာဓုနရတရား၄ပါးကိုသူတို့ဤနာပါဦးမောက်ကြောင့်မှမရဘူး။ကျုံ
ကျုပ်ကိုယ်တကာလာမိတိတံပေါ်မှာထိုင်ဖို့ပြည့်အထိုင်ခိုင်းပြီးတော့မောင်သာတိမြတ်တရားများနာပါဦးကိုယ်ပစ္စာသာတိမြတ်တရားလေးပါးကမောင်သာကြပြည့်တဲ့နောက်အခါကြတော့ယံဣစ္ဆတိအခြင်းအမှုကိုမောင်အလိုရှိဤတံထိုးမောင်အလိုရှိတဲ့အမှုကိုကရိယာတိ မောင်အလိုအတိုင်းပြုပါတော့သာဓုမြတ်တရားနာပြီးတဲ့အခါကျတော့မောင်အလိုရှိတဲ့အတိုင်းသတ္တုကပြတ်လို့ပြတ်နှလုံးသာဘယ်လိုလုပ်ယူယူမောင်အလိုရှိတယ်လို့ယူတာပေါ့ခွဲငါမသိခင်သာဓုမြတ်တရားဟောကြားပေးရစီဦးခေပံမမံဩဂရကာတိယာနာ ခေပံမမံဩဂရကာတိယာနာဟရိနာမိယတိတိအဋ္ဌိကိစ္ဆံယေကေစိမေသာဓုနရကဓမ္မသဗ္ဗေဝတိပါတုကရောမိဣဇာကာတိယာနာကိစ္ဆယနာနာမမိတောဩအမောင်ယုလေ ကောဝတ်နှင့်အဖေရမေမာယဟာရေနာနှလုံးသားဖြင့်ကိစ္စံပြုဖို့ကိစ္စသည်ယတိအဋ္ဌိအကေရေရှင်ညာအာကိစီလူလေမောပါကျုံနှလုံးကအလုံးချဖို့ကိစ္စရှိတဲ့ဆိုရင်ခေပံဉာဏ်ကမမနာကိုဥဒ္ဒရာတံဘောဖို့ရောက်အောင်ထုတ်ဆောင်ပါလောယေကေ ကာဓုနရကသူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်အပေါင်းဤဤဤဓမ္မအကျင့်လိုက်တာကျင့်သုံးရမယ်တရားတို့သည်သံသီရှိကုန်၏သဗ္ဗေဝါထေကာဓုမြတ်တရားအလုံးစုံကိုပင်လင်တေသိဤအတ္တ၌ဣဇာယခုအဟံနာတိပါတိကရောမိ အချင်းအချာဟောကြားခဲ့လိုပါသည်လို့သာဓုမြတ်တရားဒီပါးငါမသိခင်မဟုတ်ဟောပြောခြင်းလိုပါကွယ်မောင်ကကိုကာလာကြီးတောင်းထိပ်ရောက်အောင်မင်းထုတ်ဆောင်လိုက်ပါလို့ပြောတယ်အဲဒီလိုပြောတဲ့အခါကျတော့မှယက်သာဘုရားက ယောဂတာတခုဟောလောဘုံနကောကုရုဏံကတုတိထံယသဗျာဒေခေယံနမယဥစ္စသာတို့ကောဘုံနကောထုဘုံနကဘလူသည် ကုရုဏံကုရုတိုင်းမေဘိုလ်ကိုဤကတုတိတံရှင်ရအမြတ်တော်အမတ်ကြီးဖြစ်တဲ့ဝိသူရသူခမိန်ကိုနဂမုဒ္ဒနိခိပံဥဒ္ဒပတိကပ္ပတဝနဂမုဒ္ဒနိကာလာဂိရိတောင်ထိန်၌ခိပံစင်မြန်စွာပတိကပ္ပတဝပတိကပိပိထားခဲ့သည်ဒီအတန်လေးပြ ကာလာဇီရီတောင်ထိပ်မှာဖေရအလောင်းကိုအထိုင်ခိုင်းပတိစ္စပိတဝါပတိစ္စာပိတိတိထားခဲ့ဤပတိစ္စပိတဝါတိထားပြီးတော့ကာလအပ္ပတံပက္ခာယာယသည်ရှိ၏အာတိနံခိုင်းနေသောအနုမတိညာမယုတ်သောပညာရှိသော ကတ္တရံအမတ်သုခမိန်ဖြစ်တဲ့ဝိသုရပညာရှိကိုသမိခိယာနာကြည့်ရှုရပရိပုရှိအမေသကအီတို့ပြောကြသည်ယဟန်တို့ကိုယ်ကဟာအဲ့ဒီစကားလေဝိသုရရဲ့စကားလေကြာရောခေရအလုံးကိုကာလာကြီးတောင်ထိပ်ပေါ်ချက်ချင်းတင်း နည်းနည်းလေးသက်သာရရတဲ့အချိန်မကြီးသေးတဲ့ကာလ
အနောမပညာမရေတော့ဉာဏ်ပညာရှိတဲ့ဝိဓုရာဒုက္ခမင်းကိုဤသို့အမင်းစကားပြောကြခဲ့ပြီကြောက်မှန်တဲ့ကျိုးစကားပြောကြသမုဒ္ဒတောမေတိတုဝံပပါဒာဟာဒေယနမေဟာဒေယနတိဣဇမမတိကိသံယေတိစိနေကာတိနရသဓမ္မာသဗ္ဗဝတိပါတုကရောဟုဣဇာဒါပုင္နကရွတ်တဲ့ကာထာပဲသမုဒ္ဒတောမေတိဒုဝံပပါဒာဒီရာဝိဒူရာဒုက္ခမေမေမယာကလေးဒုဝံသင်ကိုပပါဒာယေဒနာ60နှစ်တဲ့နေရ6ကြီးတဲ့မှာသမုဒ္ဒတောစေတံအတိအတိဖြစ်ပါသည်နေရ6ကြီးတဲ့ကအဟိတံဖြစ်ရအောင်စေတံပြုပါသည်ဣဇာယနေ့ဝါယခုမေမအကျဉ်းဥလို့ဤအဖို့ရန်တေအရှင်ဒုက္ခမေဤဟာတေနာနှလုံးသားဖြင့်ကိစ္စံပြုလို့ဘယ်ကိစ္စသည်အတိရှိနေပါ၏ဥပ္ပံကြနှလုံးသားကလူးခြင်းသည်ဟာရေနတေဣဇမမတိကိစ္စံသာဓုနရသသူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်ဤယေကိစီဇမ္မာတိယံကိုကိုအာထုရမဲအကျဉ်းတရားတို့သည်တန်တိရှိကုန်၏ဣဇာယခုပင်လင်မိငါအာသဗ္ဗေဝအလုံးစုံသာစဉ်ဖြစ်ကုန်သောတိထုသာတုမယတရားမိဘတို့ကိုပါတိကရောဟိအထေမိဘတို့ကိုပါတုကရောဟိအထေအရှာဟောကြားတော်မူပါလောလို့တုံထိပ်ပေါ်ရောက်ရောက်ချင်းနေနေမှတကယ်တည်းအသက်ရှူခွန်ကလေးရနေတော့ရစာရှိသေးတယ်ပုံကကဒီလိုပြောတော့ဖခင်အလောင်းကမင်းကွာအလိုက်မသိတတ်လိုက်တာမပြောဘူးဗျသူကပြောသမုဒ္ဒတောတယသမိအဟံပပါဒာဟရိနာမေယတိတေအဋ္ဌိကိစ္စံယေကိစိမေသာဓုနရကဓမ္မသဗ္ဗေဝတိဣဇာသဗ္ဗေဝတိပါတုကရောမိဣဇာဖျားလောင်းကလည်းပဲဒီကုမအသက်ရှူရုံကလေးလည်းပဲကာတာအကြီးကြီးနဲ့ပဲတရားဟောသလိုပဲဟောမာနဝကိစီခေါ်တွန်းအမောင်လူလည်းဒီသိသည်အဟံကကိုပပါဒံနေရ6တဲ့မှာသမုဒ္ဒတောထုတ်ဆဲအတိအတိဖြစ်အတ္တမိဖြစ်ပါ၏။မောင်ရေဟုတ်တယ်။မောင်ကျုပ်ကိုနည်းရဲ့၆ဆဲကထုတ်ဆဲရမှန်ပါပဲ။မေနာဤဟရယေနနှလုံးသားဖြင့်ဣဇာယနေတဝသိအဖို့ယံကိစ္စံပြုဝေကိစ္စသည်ယတိအတိအကယ်၍ရှိညာံ။သာဓုနရတသူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်ဤယေကိစီဓမ္မလိုက်နာကျင့်သုံးရမယ်တရားတို့သည်တန်တိရှိကုန်၏ဣဇယခုပင်သတ္တဝါလုံးစုံသာလင်ဖြစ်ကုန်သောတေထုကာဓုနယတရားတို့ကိုတေသင့်အားပါတုကရောမိအထင်အရှားငါဟောကြားပါမည်မိမနှလုံးသားနဲ့လုံစရာကိစ္စအရေးတကြီးရှိတယ်ဆိုမှလည်းအခုချက်ချင်းပဲမိမသာဓုနယတရားဇိတာငါဟောပြောပါမယ်တဲ့ဒါပေမဲ့ကွာတဲ့တရားမဟောခင်ငါကူကြည့်တာချွေးဒီသံဃေနဲ့ကိလေသာကတော်မိအာဟံသာဒီကိလေသာကတော်ပင်ပန်းမြင်လို့ကိုရှိသည်အမိဖြစ်နေ၏ငါကူတကူလုံးဝချွေးဒီသံဃေနဲ့အင်မတန်ညင်လွန်းပင်မုန်းနေပါတယ်နှာရမိကာဝရည်ကလေးတို့ဖြင့်ချိုးပြရစေဦးဒီလေးများချိုးဖို့ပြုပါရကလေးရာဇဝတ်ကညှင်းတဲ့ဆ
ဆင်းရဲသေးတာအဲဒီတော့မှပုံနကသာဓုကောင်းပါပြီအရှင်ဒုက္ခမေအဲ့ဒီလိုပြောတယ်လို့ပြီးရောသူကိုယ်တိုင်ရေထမ်းပေးတယ်အလောင်းတော်ရေချိုးပေးတယ်ပြီးတော့မှနဝဒဇာတိအဝတ်ခိုင်းတယ်နတ်ပန်းနဇာတိနဲ့တခါတဲ့အလောင်းတော်ကိုလိမ့်သစေတယ်ချိုးစေစေတယ်ပြီးတော့မှသူတာဘုမြတ်ကုတာဘုရဲ့နတ်သိနဲ့နတ်သမီးညာဝတ်အောင်ကျွေးတယ်အလုံးတော်သက်သာပြီနေသာထိုင်သာရှိပြီဆိုတော့မှကာလာဂီရီတောင်ကြီးတစ်ခုလုံးတစားဆင်ပြီးတော့အဲ့ဒီအပေါ်မှာဓမ္မတနပလင်ကြီးဖန်ဆင်းပြီးတော့သူခင့်ပေးတယ်အဲ့ဒီအပေါ်မှာအလုံးတော်ဝိဒူရဒုက္ခမင်းသဗ္ဗညုဗုဒ္ဓသဗ္ဗညုမြတ်စွာဘုရားရဲ့တင့်တယ်ခြင်းကဲ့သို့သောတင့်တယ်ခြင်းဖြင့်ထိုင်ပြီးတော့ဟောဒီသာဓုနေရတရားလေးပါဆိုတဲ့တရားဂါထာမာတိကာဂါထာကိုပထမဟောယာတာနုယာယိသဘဝဟိမာနဝအနုသပါနေပရိဝဇယတုမာသတုမိတ်တေတုကတာစီတုံဘောမာသာဝတံအတတိနံနိဒေသတပိုက်မှာတရားတစ်ခုတပိုက်မှာတရားတစ်ခုလေးပိုက်မှာသာဓုနရတရားတဲ့သူတော်ကောင်းများလိုက်နာကျင့်သုံးရမယ်တရားယန္တာနုယာယိသဘဝဟိမာနဝမာနဝကစ္စည်းခေါ်တွင်အမောင်းလူလင်ယာတာနုယာယိရှိကသွားတဲ့လမ်းနောက်မိမိကတကောက်ကောက်လိုက်ပါသေးသည်ဘဝဟိဖြစ်ပါလောရှိသွားတဲ့အတိုင်းတစ်ယောက်ကလိုက်ပါမောင်ရဲ့တဲ့ဒါတခုအံလင်းစာပါနေဆိုစွတ်နေသေးတဲ့မောင်လက်ကိုမာပရိဝဇယတုချောက်သွားအောင်ကိုယ်သွားအောင်မောင်မလုပ်ပါနဲ့သူတဲ့လက်ကိုမချုပ်စေရဘူးကွ။အဲဒါသူတော်ကောင်းများကျင့်သုံးတာသူကြပါစို့ရှေ့ကသွားတဲ့အတိုက်နောက်ကလိုက်တာဒါသာဓုနေရတရားတစ်ပါးသူတဲ့လိုက်သူတဲ့လက်ကိုမချုပ်စေတာအဲဒါစစ်နံပါတ်သာဓုနေရတရားတစ်ပါးတဲ့မိတ်ဒီလူအဆူခင်မွန်းတို့နိုင်ကြသာစီတရားတစ်ခါများဒုဗ္ဗောပြင်းမာတဲ့သူဒီမာသအတုအမောင်မဖြစ်ပါလေအမောင်မိတ္တဒုက္ခကံကြီးထိုက်တဲ့ခင်မွန်းပြင်းမာတဲ့လူမောင်မဖြစ်ပါနဲ့ခင်မွန်းမပြင်းမာခြင်းဒီဒါသုံးခုမြောက်သာဓုနေရတရားလေအသတိနံသူရောမဟုတ်သူရုပ်မတို့ဤဝတ်တော်အလိုအကြိုက်ဆုံးမှာစနိကိစ္စအမောင်မလိုက်ပါနဲ့အယုတ်ဓမ္မတို့ရဲ့အလိုနိုင်ငံကိုမောင်မလိုက်နဲ့အယုတ်ဓမ္မတို့ရဲ့အလိုအကြိုက်ဆုံးမလိုက်ခြင်းဒီသူတော်ကောင်းတို့ကျင့်ရတဲ့သတုဋ္ဌတရားဘုံကဒီလောက်ဉာဏ်ပညာရှိရင်ဒီလောက်အကျဉ်းနဲ့ငားလေရင်ဒီလောက်မကြမ်းအနန္တလူတရားဉာဏ်ပညာအင်မတန်နည်းလို့ပေါ့။နာရရူတိရှိတာသွားတဲ့အတိုင်းနောက်ကလိုက်ရမယ်ဒါသာဓုနိယတရားတစ်ပါး။နှစ်ဆွတ်ဆိုးတဲ့လက်ကိုမချောက်ပစေရဘူး။ဒါနှစ်သုံးသာဓုနိယတရားခင်ပွန်းများကိုမပြစ်ပါရဘူး။လေလူယုံမတို့ရဲ့အလိုနိုင်ငံမလိုက်ပါရဘူးနားမငယ်တဲ့အတွက်ဘုရားကပြန်မိတယ်ကထာနုယာတံအနုယာယိဟောတိအလင်းစပါနေတတိကထံသောအသတိစကကောကနာမိတ္တဒုဗ္ဗောအခာယိမေပု
စီတော်ဧတမထံပန္တိတဝိဒူရဟုနာမလင်းတိန်ဩဒုက္ခမိန်ဒီလောက်ကျင်းချင်းဟောယုံနေကျွန်တော်မျိုးနာမလဲဘူးနာမလဲလို့မိပြရစီကခဏုပဲပုံပဲပန်းပဲနိလဖြင့်ဝါပဲလို့ကျင့်မရာတံရှိကသွားတဲ့လူနောက်တို့အမှုရာကြီးအစဉ်တစိုက်လိုက်ပါသူဒီဟောတိဖြစ်နိုင်ပါသနည်းရှေ့လူရဲ့နောက်မတော်အောင်အစဉ်လိုက်ဆိုတာပဲလူလည်းရမှာလေတော့သူသူဒီကခံတဲ့ပုံပဲပန်းပဲနိလဖြင့်အလင်းစပါနေဆိုတဲ့လက်ကိုဒါခတိ၆စီယုံတာမကမင်းညက်ရစ်ဖြစ်သည်မြည်ပါကလေးဘယ်လိုလွတ်လဲဘယ်လိုလွတ်ရဲရှိုးနေတဲ့လက်ကိုမင်းညက်ပြစ်တာမြည်ကလေးဒါနှစ်ဒုတိယဒါဒုတိယတရားအတွက်ဟောတတိစာကုတော်မဟုတ်သူယုံမတို့ဆိုတာကဘယ်လိုဟာဒီလဲမိတ္တတို့ကိုခင်မုန်းကိုပြမတယ်ဆိုတာကကောပန္နာပဲလို့ဟာပါလေလေးခုမြတ်ပုစီတော်ပြီလူကြီးဖြင့်မေအပ်ပါတော်အရှင်သူခမိန်ဒီမေအကျွန်းတို့အားဧတံအထံဤအကြောင်းအ내အတိတ်ပဲအကျေကိုအခာဟီအဖြေစကားဟောကြားတော်မူပါလောလို့ရိုးရိုးသေးသေးတောင်းပါနဲ့အဲ့ဒီအချိန်မှာပုံစကားဒီတရားဟောပလင်အောက်ကနေပြီးတရားနာနေတဲ့လူရဲ့ပုံမျိုးဖြစ်နေပြီဘုရားလောင်းကတရားဟောပလင်မောကဓမ္မကတိကပုဂ္ဂိုလ်နဲ့တူးနေပြီကိုင်းပြန်ပြီးတော့မြတ်စွာဘုရားက1 2 3 4အစစ်အတိုင်းဟောပါအတံထူတံတော်ပြီးစဒိဋ္ဌပုဗ္ဗံယောအတနေနာပိနိမံတရေယတသေဝအတံပူရိသောကရေယယာတနုယာယိတိတမာဟုပန္တိတာမဟာနဝတိစီခောတွံအမောင်လူလေယောအမတ်မတင်အကျဉ်သူသည်အတံထုတံရှိကမိတ်ဆွေမဖွဲ့တဘူးသောနောဘိသဒိဋ္ဌပုဗ္ဗံရှိကမြင်လဲမမြင်ခဲ့ဘူးသောသူတယောက်ကိုအာတနေနာမိမိပိုင်နေရာဖြင့်နိမံတရေယဒီမှာကောင်းဤနေဇလိဟုနှုတ်ပြည့်လည်းမျိုးပြန်ပြူอยู่သည်ဖိတ်ကြနိမံပါပေအာဘုရားလုံးပြောတာအမတန်လေးနဲ့အမောင်ကြီးစီလူလေဘသူရဲ့မဟုတ်ဘူးကွအမတ်မတင်အကျဉ်းကျေးဇူးပြုတဲ့လူတယောက်ဟာရှိကမိတ်ဆွေလည်းမဟုတ်ဘူးသူမိတ်ဆွေဖြစ်ဖို့နေနေသာသာမြင်လုံးတောင်မမြင်ဘူးတဲ့လူတယောက်ကိုကောင်းဒီပြူမှာနှုတ်ဝါစာဖြင့်ဒီမှာကောင်းပါတယ်ဗျာနေဆက်တမ်းပါလို့တရားတို့ကပြောကြပြီးတော့နေရာကလေးများဖြင့်ဖိတ်ကြဘူးတယ်နေရာပေးဘူးတယ်ဆိုရင်သတ္တဝါအထံပုရိသောကရိယပုရိသောနေရာအပေးခံရတဲ့ကျေးဇူးခံပုဂ္ဂိုလ်သည်တန်ခါထိုးနေရာပေးတဲ့ကျေးဇူးရှင်ဖြစ်တဲ့ပုဂ္ဂိုလ်ဤအထံဧဝအကျိုးကိုယ်သာလင်စရိယကရိယပြုလုပ်ရာဤ။မောင်ကြီးအဲ့ဒီလိုနေရသိဘူးတဲ့ကျေးဇူးရှိတဲ့ပုဂ္ဂိုလ်ရဲ့အကျိုးကိုယ်သာလင်ကျေးဇူးခံတဲ့ပုဂ္ဂိုလ်ဆိုတာပြုရတယ်မောင်ကြီး။ဘုရားကတရားနာရင်နားလေ။ဒါငါဝိဓုရနဲ့ရှိကဘာမှမရှိမတော်မြင်လည်းမမြင်ဘူးအဲ့ဒီလိုမမြင်ဘူးပဲနဲ့ငါကိုလေသူအိယာနေရတယ်ပြေးုံပဲဟုတ်မလဲပြေးုံ
ကျွန်တော်တို့ရဲ့တိုင်းတိုင်းနတ်ကညာသမျှတင့်တယ်ဆရာပါတဲ့တို့သမီးကညာတွေအဖျော်အဖြေတွေနဲ့လုံးရပြုစုခဲ့တယ်။ငါနဲ့သူရှိကမြင်လည်းမမြင်ဘူး။သူနဲ့ငါရှိကမိတ်ဆွေလည်းမဟုတ်ဘူး။သူပြုခဲ့တယ်အဲ့ဒီပြုခဲ့တဲ့ဝိတုရာဒုက္ခမင်းဆိုတဲ့ဂျေဇူးရှင်ရဲ့အတွက် အကျိုးကိုယ်တော်ငါပြုတင်ပါတကားသာဓုနရတရားသူတော်ကောင်းများလိုက်နာကျင့်သုံးတဲ့တရားအတိုင်းဆိုငါရေကိုပြုလို့ရမှာငါသူရဲ့အသက်ကိုသတ်ဖို့အကျိုးမဲ့မိကိုလုံမမိတာဘောကလားလို့တရားနာရင်သူတတိယနားလေသွားတယ်ဂျေဂျေဟောတော့ယာတနုယာရီတိတမဟုပန္တိတာ မနဝကိသိကိုယ်တုံအမောင်လူလဲတံထို့ဘုနေရာပေးမှုတဲ့ကျေးဇူးရှင်ရဲ့အကျိုးကိုကျင့်ကြံကြိုးကုန်အားထုတ်တဲ့သူကိုယာကနုယာယီတိရှိကသွားတဲ့အတိုင်းမုတ်ကလိုက်တော့သူ၍ပန္တိတာဖရာအစာမြားလာပြီးတောင်းပညာရှိအပေါင်းတို့သည်အာဟုမြင့်ညောင်းတန်ချိုမိတ်ဆိုတော်မူကြလေကုန်၏လို့တိ ญาติหนุญาติอธิบดีเปล่าเอ้อโอ้ปลุกเสียญาติก็ปลุกให้ท่าแก่เด้กองตีปิวงาชื่ออู้สวากะเมตตาตะวงคินเนยยาหนุปิวงาภิ ဒီမှာကောင်းတိနေစလိဟုနှုတ်ပြည့်လက်မျိုးပြန်ပြူอยู่တည်နိမံပေကအဆွေဝန်ဝထိုးသူအလင်စီးပွားနှင့်စကောင်းချိုးနှောက်အောင်အဲနောက်ထပ်လိုက်ကဆက်ရပါမူကဘာကုန်ကျွန်းအစဉ်ထွက်လေဥဒံမကြီးသေးတာဒီလို့ဟောပြုတ်ဆရာက ဒီစာပိုက်ကိုအဲ့ဒီတိုင်းစာဖွဲ့ဟိုရှိကဟာဒီကတော့ခေါ်တာတို့ဘာလို့ထားပါတော့တိပိယဖယားလောင်ကနှစ်သာဓုနေရဓမ္မတရားယသေကရတံပိကရေဝတိယယထံမပါဏံပုရိသောလဘေတာနတ္တကပါပံမနတာပိစိန်တေယ အတုပပါနေတတိမေတ္တာဒုက္ခမာနဝကိစီခေါ်တွင်အမောင်လူလင်ယတ္တမမထုံအကျဉ်းသူဤကရေအိနိုင်ဧကရတံပိတရက်တညတညမြလေးဝတိယနေတိုင်ပူညာအာရှိကသင်္မင်းကျွမ်းမဝန်လေးအကျဉ်းတူကြည်ကျူနှစ်သက် ဒုက္ခခံစားများများမဟုတ်တရက်တညလောက်အိပ်ဖူးတယ်ဆိုကြပါစို့မောင်ရဲ့ယထအကျင်သူရဲ့အိမ်၌အနင်းစသမင်းကိုလည်းကောင်းပါနင်းစအဖျောကိုလည်းကောင်းပူရီသောအမျိုးကောင်းသားမင်းရောက်ကြသည်လက်ပေးရရဘူးညာအောင်စားရဘူးတယ်အဲလို့ဆိုရင် တန်ခါသူတလုတ်ကျူးဘူးကျူးရှိတဲ့ပုဂ္ဂိုလ်ဤတညမြအိတ်ဖူးတဲ့အိမ်ရှင်ဤပါပံမကောင်းတဲ့အမှုကိုမနာတာပြီးသိဖြစ်မြလဲနတ်စိန်တည်းမကြံစီကောင်းပါဘူးတလုတ်ကျူးဘူးတလုတ်သမင်းတရှုပ်ဟင်းတဲ့ဝန်သူစရာနူးစားရဘူးမူ ထိုးတို့အာပြမတရားမနောကံမြမကြံအပ်ပေကြံပချေတော်တေဟံတခါမြထိုးသူအပေါ်မနောကံနဲ့တောင်မှပြမောရမကြံကောင်းမှုမောင်ရဲ့နတ်တောကပါပမနတာပိစိန်တေရတသာထိုးကျူးရှိတဲ့ပုဂ္ဂိုလ်ဤပါပံ မကောင်းတဲ့ပြမှားရံအမှုကိုမနာတာပြီးစိတ်ဖြင့်မြလဲနတ်စင်တည်းမကြံစီကောင်းပါဘူးချင်းစီရင်ပြုလုပ်ရင်ပါဖြစ်အတုပါပါနေတခါတည်းမိတ္တာတို့ဘော
เมตตาดูบ่ขึ้นมุ่งเป็นมาได้ตัวที่อดุบาปานิมะเพชรสีขึ้นเนี่ยสู้สุดแต่มีมีเล็กโกยังหาดูมีใจดีมีบาปีจิตุเชงโกจิตสุเยเฮ้เดชูเดมีมีเล็กโกชอบเสียงยงามุกมีเรื่องราวมีได้ดีดุดีอะ เดี๋ยวมาเลยเป็นปุณณกันเส้นราชีวิจุรายเอ็มมาต้องเนี่ยนี่ก็เลยวิจุรายเอ็มมาต้องเนี่ยชาวนาโววายสาเกตเอาไปเลยแต่ลูกทำไมแต่ชาวเฮียวันเป็นเรียนรู้การยาบูมูทูตะกูอ่ะยิ่งมาเดียร์มโนกรรมเนี่ยมาเจอเลย แต่ลูกทำไมแต่ชาวเฮียวันเป็นเรียนรู้สายบุ้มทูตะกูอ่ะยิ่งมาเดียร์มโนกรรมเนี่ยมาจังอภิจามจีโตลูเลลูเนี่ยขึ้นบุ้มเจ้าทิศเหนียวเหนียวเนี่ยเชนโอรูลูเลลูเนี่ยขึ้นบุ้มเจ้า ตั้งบุญได้สิ่งเชื่อบ่ดีขอทุนนี่ก็ในใจมาตราวางไว้ใจยูจะไม่มีสักทีเลยก็สุดที่มันนี่ขนาดเจริญนักที่ชอบดังยังไม่มันอีกกรรมตัวดีได้ดีลูกยูเสียงะนี่นั่นบ้านตาดูเนี่ยเดียวกูดีลูกไม่สาบเพื่อพัดเชื่อเว้ยไม่เชื่อเว้ยสิบ ลูกตาดูนราเดียยันตาลูกันตาสายยันนิบิดียาตียาวะเนี่ยตาตาตาคันดียาตุ้งอุ้งยันยันยันยูยาวะจะไม่ได้ไม่เอ็งวุ้ยเอ็งยันยันยูสูบเอ็ดเด็ดที่ผมมาสู้ทับอันนั้นไม่ใช่เด็ดที่เป็นยิ่งมาจังจะเอาแต่ยานาบุเด ตั้งแต่ทุกข์ต้องจะยานาบุตั้งแต่ไม่เอ็กซ์เข้าบูดะเป็นอีตาขังตาขังดีอักขระเป็นนอเลเบนาบินดียามาชูมาเชียยุบมาลูเลสิ่งเนี่ยรับเชื่อเอ็งจะเป็นเย่ที่อยู่กันดีดึกกันดีบุญยามาชูบังมุบังเย่ที่ไม่ ไม่จ้าดูบ่ไม่ซื้อรูปเจ้ามาเจนดีว่าเจ้ามาดูดีปะบ่ก็ยุ่งมาซะดีตัวดีช่วยไม่จ้าดูดีกันใช่เด็กขโมยเจ้ามาเด็กลูกเจ้าเด็กมองหาใจเย็นเย็นติดติดมือหมอบาบุกว่าไงมันอยู่ร่าสุดเลยมันคงจะสิ้นสุดเด็กเป็นตาจีมาอัตชะกันใช่ ต้องเด็กยานาเนี่ยมาพูดแต่ไม่ได้ไม่เอ็นยี่ดามาวูกงเย่ตุ้งเย่ใจใจโยโย่บ้าบ้าจริงเลยเนี่ยวิจูรามาเอ็นยี่รู้คุณอาจะเป็นเนี่ยเดียวละบ้าอากูจะมาเรียกคุณยี่รู้อันนี้เป็นมาเดี๋ยวลูกศิษย์อันนี้เราวิจูรามาจะเป็นเนี่ยกันยี่รู้ไม่จ้าจงพิจูราต้องเด็กยานาพูดเจ็ดสิบเป็นเย่ เอาละอันนี้แต่ไม่ได้ยังมาเอ็นผู้ยังเอ็นที่เป็นยังอาการอาการกันเลยกูจำเป็นมาหลุดออกสิเนี่ยมาชูกามูขึ้นมันจะมาเรื่อยๆแล้วเอ็นอะไรไปเลยกูขึ้นมันจะมาเรื่อยไม่ได้ดูวิจารณ์อีกมันจะยุบไปเลยอ่ะมองปุ่งกันก้าลูกเดียวเราปุ่งกันก้าสิเจ้าเราเป็นเบื่อเช่นมา มันรู้ทุกข์ไม่เย่เองงาต้องยังต้องเนี่ยเปลี่ยวเปลี่ยวป้าป้าอายุคู่กูเกะยาวไม่โน่แต่รู้เรื่องสิ่งที่อากงยาวที่กันน่ะบีรู้แล้วกันน่ะยาวเย่โอ้ปุ่งนักกะฮะวิจูระเย่จะไปดีเชื่อใจเลยเจ้ากองกองยินอะไรต้องเปลี่ยวเลย มาซาวะตังอาตตินันนิกิเส
ตุยุ่งมาดูอีวะตังอโลไนนังโนมาสะนิเกสะมะไลปานิสะตุฏฐะตองดุนะระเตยาเบลุปะดุโซเดอะเมยะเปะพะยาละวะอะเจตะกาฐานะชีเดบุญนันติเสมันตะวินตะนีนะดิสุจิยาปุริโกสัมมะตายะละดาขะนังอะติมิญญียะตัมปิ ตันติวะตังอัตตินังนะเกสีตาสัมปิวะตังอัตตินังนะเกสีมานวะเกสีขอตนอมังลุเลยุศยาจิก็တော့ลงกามมะมุ่งมะชังลูกชื่อกระเดะละไม่มาเลี้ยงเนี่ยตัวนี้ละกระเดะอะเปสีมันมุ่งมะเลี้ยงลูก ยิงนั้นไส้นี่ขွင့်ยะลีกะมะทีแม่ตนอวะมันเพียงสามญาติท่านกล่าวอะกูอะล้องเหล่าวีดูราทุกขเมงะปุญญังปิสีมันปัตถะยินตะนีนะทิสิทธิยาปุริโตสัมมตายะมานวะกิสีขอตนอมังลุเล ปุริโตอเมกังตะเมี่ยวจะดิตัมมตายะอลุอลุญญะนุอะโตวาอลุอลุญญะนุอะเตอะด้วยอิจฉิยามิมมะอะตะนีนะองค์สาภิปุญญังปิปิลีဖြစ်တော်อีมังปะตะเวอีนี่อะลุงโหติตาเปอุโดเมี่ยวจะ အင်းမတန်ချစ်ခင်ညိုးတဲ့အတွက်မင်းမင်းမအားဥစ္စာတွေပြည့်နေတဲ့ဒီမျိုးတစ်ခုလုံးပြီးတော့တောင်းမှတံတီးသူဥစ္စာချင်းပြည့်တဲ့မြေတစ်ပြင်လုံးအဆုံးခံပြည့်တဲ့မင်းရောက်ကြဖို့ပင်တော်မှလဲခဏံယူကျော်ရန်အခွင့်ကိုလက်သာရသည်ရှိတော့ အတိမင်းကြီးရမတိမဲ့မြင်ပြုတ်ကကျော်လွန်လေရ၏အတဒီနံဘယ်လောက်ဖွေးဒီစဉ်ဥစ္စာတွေအမိအဝပေးပါရက်ကနဲ့အဲ့ဒီတည်းကကျေးဇူးရှင်ယောက်ျားကဖောက်ပြပြီးတော့အချောကိုကျူးကျော်တဲ့သူမတွေကို မင်းမရှာလို့အဲ့ဒီညစီအကြီးညာခွတ်တုံးကခေါ်တယ်အတတိနံသာသံအတတိနံသူမင်းမရှာလို့ဤဝတံအလိုနိုင်ငံလို့နာကြည့်မောင်းမလိုက်ပါရအတုပဲအင်မတန်ထင်ရှင်းပါမိဂုံးဥတော်မယ်မြတ်စွာဘုရားအလောင်းတော်က เอวังโคยาจังอนุญาหีโหติอะเนสะปานิงตะติปุณีวังอะตติสะตาโกปังนะเมตตาทุกข์โสตันนิโกหิสาธุอะธรรมังสาธุเนยะกังนอกทุ่งกาจาเอวังโคยาจังอนุญาหีโหติมานวะกิสีขอตุนอมังลุเล เอวังโคอีอเจสุอะปีเกเดนีอะไดยาตังชื่อกะตวาเดเจตุရှင်โซเดลูโกอนุญาหีนอกกะไล่ติหอติဖြစ်อาบาอีนียาปิปุเดเจตุရှင်ตองมะตุเยอโจโกปิญญะหาตายาตานุญาหีกาตุนระเตยะ อีอเจสุอัคคะจีเดอะไดอังวินสะปานิสุเดละโกดังหะติ6ซีโยงามะกะมีหลองอยู่ทวายะบาอิกุจุบุมวยบุเตมุเดปกโกเยอะจูแมโกมโนกันเนมะมะจันยะบาเบมะจันกองบาเบเสยะเปียนเมกายะกะเหมี่ยว ဝစီကံမြောက်ပြုလုပ်ပြဆိုမဲ့ပဆိုရင်အေးမိမိရဲ့ဆွတ်ဆိုတဲ့လက်ကိုမီးနေချို့တာတဲ့ဒါကို
ပါသူဆိုအပ်ခဲ့ပြီတဲ့စီစဉ်ဥစ္စာပြီးပါတည်းရဲ့အရှင်သခင်လေးယောက်ျားအဘောကျူးကျော်၍အခြားတပါးစိတ်သွားတဲ့မိမ္မာဒီအာတတိမိမ္မာရှံလို့ခေါ်ပါတယ်ဘောပန္နာထိုးဆိုးခဲ့ပြီတဲ့မိမိနေဘူးတဲ့အိတ်ဖူးတဲ့သစ်ပင်ရဲ့အယုတ်သဖြင့်မိမိနေဘူးအိတ်ဖူးတဲ့သစ်ပင်ရဲ့အကိုင်းအကက်ကိုဖြည့်စည်းလို့တဲ့စိတ်နဲ့ ချုပ်ဖဲ့တဲ့သူပင်တော်လည်းပဲမေတ္တာတို့ဘောခင်ဝုန်းပြမားတဲ့မိတ်ဆွေညီပါပေ၏အမောက်သာတို့နေရတရားလေးပါးနားလည်သလားဘေဒ္ဓမအမောင်မေတ္တာတို့ကခင်ဝုန်းပြတဲ့ပုဂ္ဂိုလ်မဖြစ်နဲ့နားလည်သလားဘောဓမ္မီကဟောဟိသာဟတုအတ္တမမာနဝကိစီခေါ်သွန်အမောင်လူလေ ကိုယ်တော်မှာသူ့ရှင်ပညာရှင်နဲ့အခုပေါင်းသိနေရတဲ့ထိုးအမောင်းဒီဓမ္မီကောတာသူနေရတရားလေးပါးကိုပွားများကြိုးကုန်အားထုတ်တဲ့ဓမ္မီကပုဂ္ဂိုလ်ဒီဟောဟိဖြစ်စေခြင်းပါ၏အတ္တမံမတရားမှုကိုဇာဟတုရခုပင်စွန့်ပယ်စေလိုလာပါ၏လို့ဖျားလောက်က မင်းအားတဲ့မာကဲသို့သောပညာရှိသူတော်ကောင်းတဲ့အခုလိုပေါင်းသိရတော့သမီးကပုဂ္ဂိုလ်ကြီးဖြစ်စမ်းပါကွာအမောင်ကုန်ကမင်းနားလေစီခြင်းနဲ့အေးမင်းကသာမောင်နှမင်းရေရောင်ရှင်းနေသာမောင်နှမင်းရေရောင်ရှင်းနဲ့အချင်းကြီးအောင် အန်ထောင်အားကိုအကျိုးစီးပွားနှစ်ပါးမျက်စိနှင်းမြောထောက်နှင်းမြောအတွက်ရှင်းသက်လန်းစင်အစဉ်ရှင်းသက်လန်းစင်အစဉ်လိုက်ရဲ့ရှိကသွားတယ်လမ်းကိုနောက်ကလိုက်ရာတာနုယာယီ ဒီကလန်းစင်အစင်လိုက်ရဲ့ဆွလက်ကိုဝေဆွလက်ကိုဝေမမေမသာခင်ဝေမပြမင်းမင်းရဲ့ချံလက်နံစုအမလိုက်အဟုဤလေးခုကသာဒုနရဓမ္မပုံအပိုင်းကြီး နာလီခွဲဝေမောင်ပြီလေတော့ဟောဒီလိုဟောတာကာတုမေယတရားလူသာခေါ်တဲ့မောင်ရေနားလေပြီတော့မောင်ခိုးခိုးဝေဝေနားလေသံပါတဲ့မောင်ပြီသံပါအဲ့ဒီလိုဆိုလိုတော့ဘာဟောဒီအပိုင်းကြီးကုန်ရောက်ပြီဧဝမဟာသတ္တောယက္ခသစက္ကရောကာတုနရဓမ္မေဗုဒ္ဓလီလာယကတိတိ အေဝံအေးတို့လည်းမဟာသတ္တောဖရာအလုံးစီယက္ခသပုဏ္ဏကဘလူအာသတ္တာရောသာဓုနရဓမ္မေသာဓုနရတရားလေးပါးတို့ကိုဗုဒ္ဓလီလာယမြတ်စွာဘုရားဤတင့်တယ်ခြင်းကဲ့သို့သောတင့်တယ်ခြင်းဖြင့်ကတိတိအကျေတဝံအာဟောပြတော်မူခဲ့လေကြီးတဲ့ဤတို့သာဓုနရ အပိုင်းအခံကြီးပါတယ်တဲ့အကြေသာကသာဓုနရကန္တံနိဋ္ဌိတံလို့ဤကိုဥက္ခဲ့ပါတယ်ဤတို့လင်ခွန်တကျင်းမြဝိဓုရဇသာဓုနရအပိုင်းအခံတရားတော်ကိုကြားနာရခြင်းဓမ္မတဝနာကောင်းမှုကုသိုလ်ကံစေတနာတရဏဂုံသေးရသောက်သေးရခြင်းသီလမရာကောင်းမှုကုသိုလ်ကံစေတနာ ဥပုပ်နေတိုင်းဥပုပ်နေတိုင်းတို့၌သံဃာဒါနဆုံးနှင့်တကွာဓမ္မသဘင်ဆင်ရင်ကျင်းပါပူဇော်ရခြင်းတည်းဟုသောဩဇနာဒါနဓမ္မဒါနအမတ္တဒါနကောင်းမှုကုသိုလ်ကံစေတနာဤသို့ပေါင်းအားများများသောကောင်းမှုကုသိုလ်ကံအရရတို့ကြောင့်အလောင်းတော်ဝိဓုရသုခမင်းတို့ယခုနောက်ဆုံးပစ္စည်းမှာဘဝခရရဖြစ်၍ မိဒံပြောသွားကြပြီ။ကိန်အောင်မွေလျောစံပြောရာဖြစ်တဲ့အသင်္ခတတ
นิพพานบารมีโกมะเป็นมะปัญชันตาลัวกุโดอะจินปฏิบัตสิญญะเนอะติญญะยีตันตองตะยินชีเตมะญันเลยะโตภิอะระหัตตะโพบะยุญญะเตโกเมมอกปิยะเตโกกะนีตะญุทีภิยะบาลูกงอีตะญุทีภิยะบาสีกงตะดิ สุติเสฐีนอกกาลนายตะสงตะคูโดบวะโยนิกะติวิญญาณะทิฏฐิตัตตวาตัตตะนิกายะมามะยุคนังนะพยาขันธะ5บาทุกขะทิสสาวิมุจจาเตยาโตตะพังอะติมะผิดชิงดูโตอนุปาทะนิโรธะอนุปาทะปรินิพพังโกสีสัญญะบาสีกงกะติ อนุปาทาปรินิพพังโกสีสัญญะทะภิญกัมมะวะปิเลตะวะวิภากะวะติหุโตวะทุกขะขะติตันตยามีจอกมีเลยังมีบงญีอะปิไตญญยะบาสีกงกะติ ကောဇာတတိယသထောင်၃၃၃ခုသာသနာတော်၂၅၁၅ခုဖြင့်တော်တလင်းလာပြီနှင့်မန္တလေးမြို့အနောက်ပြင်ဘယင်းရွက်စွာဖရာဟိဓမ္မယုံ၌ရှစ်ကျင်ရောက်ဩကြာအတော် ကာလာဓိရီတောင်အခန်းတရားဒေသနာလို့ဝိဒူရဇဘုန်းကြီးဟောခဲ့တာခုအကျဉ်းဆိုရင်ရှစ်ကျဉ်းရှိပါပြီ။လွန်ခဲ့တဲ့ခုနှစ်ကျဉ်းမြောက်တုန်းကသာဓုနိယံကိုခေါ်တဲ့အပိုင်းကိုဟောခဲ့ပြီးခဲ့တာ အခုကာလာဓိရီတောင်အခန်းဟောမယ်ပြန်တော့သာဓုနိယအခန်းကိုအပြည့်အစွာစဉ်းစားပြီးမှပို့ပြီးတော့စိတ်ထဲမှာရှင်းပါမယ်။သာဓုနိယအခန်းဆိုတာဘုံကကနဘလူက พระอรหันต์วิธูระทุกขเมงโกที่มวนตามาตองช้องไต่ต่อแล้วไม่มีลูกกาลาธุรีตองหยอดแต่อาคามาติบะลูอตวนพันธุ์ซินยิ่ช่องละเนี่ยชินด้วยอตวนลูชินจองนี้อตวนลี ท่านลงกันชื่อโดมีนภาจีอตวนพันธุ์ดีแล้ว6อย่างดีโล6อย่างเช่นปูบาเปอะนี้โลอตวนนี้เนี่ย6ต่อโลเปอะล้องต่ออนีเนี่ยมูลนิมกะลีตะเป็นเนี่ยชวนปะหมู่เสร็จทั้งชะหมู่ไม่ใช่แต่ด้วยกาย ลีเนี่ยไต่ไปหมุ่มๆเนี่ยๆเที่ยวลงเลยกาลาธีรีจองไส้บ่ซะดีลีมုံใจนี้จะไปชอบลีมုံใจเนี่ยไม่ดีเปียเนาะเลยเป็นซุ่มบลุนเป็นโหชิญญองนี้ขาซะลูกตะคาเนี่ยกาลาธีรีจองนี้ก็ตั้วตั้วขาออกลงไป ဒီနည်းနဲ့အလောင်းတော်ထိတ်တာမှုမရှိတော့ရင့်တော်အတန်နဲ့ဖြောက်ပြီးတော့နှလုံးသွင်းအောင်လုပ်မယ်တောင်းကြီးပွဲမကြမြေရောကောင်းကင်ရောတစ်ဆက်တည်းအတန်ကြီးညှို့တော်လည်းပဲအလောင်းတော်အဖို့တုံးလို့ချင်းမရှိသတ္တ
ชิคุณยาอเจียนจ่าดอดีวิธุระทุกข์เมงโหอเพียงอัปปะปโยคะเนี่ยดาဖြင့်เมอองนามตัณหานี้ดีတော့โกฏังโกจะเมอองตัมมะเวดีอาจารย์เนี่ยพระเจ้าหมู่ตาลาธิริจองโหตาตะคาเด้ အမြဲရတနာတဲ့မှာကျူးနေပြီးသားတယ်ဒီတောင်ကြီးတဲ့မှာကိုချင်းချဝန်သွားပြီးတော့တောင်အတွင်းကတော့တောင်ထိပ်ကတဲ့အမျိုးမျိုးချင်းကြောက်ပြီးတော့အလောင်းတော်တွင်းလဲခြေတော့နှချောင်းဆွဲကောင်းကင်မှာအကျဉ်းကြီးပွေရန်၍ယူကနာ၆၀အတူတရား ဟုတ်ကဲ့အသူများစွာမြတ်တဲ့ရုပ်၆ပြီးတဲ့မှာပြစ်ချတယ်ပထမအကျဉ်းကြည့်လိုက်သမယုဒနာရောက်တော့လက်ရှိကြီးဆန့်တန်းပြီးတော့ရောက်သိုးပဲအလောင်းတော်ကိုကန်၍သေကလာကြည့်မသေးဘူးဒုတိယအကျဉ်းကြည့်လိုက်ယူကနာ၃၀အကျမှာဒီလိုပဲခြေတော့ကဆွဲပြီး ပြေကလာကြည့်တယ်မသိတတိယအကျင့်ကံကြီးတကပြည့်လို့ယူကနာ60အောက်မြေပြင်ရောက်လို့မှမသေးရင်တော့ပြင်ငါကျူအောင်6ကံကြီးဝိတုရသူခမိန်ကိုတောင်ထိတ်နဲ့ကံရိုက်ပြီးတော့အသေးစားကြီးသူ့နှလုံးသားယူမယ်ဒီအကျံနဲ့နောက်ဆုံးတတိယအကျင့်ပဲယူကနာ60လေးရောက်တော့ ဒီတော့မကြောက်မှာဆွဲလိုက်အလောင်းတော်ဝိဓုရသူခမိန်ကဒီတစ်ခါတော့ငါပြစ်တော့မှာမဟုတ်ဘူးတတ်တော့ပါပဲဒီတော့မင်းမသက်ခင်ငါ့ကိုသူဘာလို့သတ်ပါလိမ့်ဆိုတဲ့အကြောင်းကိုမင်းပါပဲဆိုပြီးတော့မင်းအမေတဲ့အကဝိဓုနာနဲ့ကောင်းနေတဲ့သမီးရှိတဲ့တတိကိုရယူလို့ခြင်းလို့ ဝိမလာတိနဂါမိရာဇိကအသင်သူခမိန်ရဲ့နှလုံးသားရရင်သမီးအီရန်တတိကိုပြီးမယ်ဆိုလို့ကျွန်တော်အသိဉာဏ်ဒီလိုပဲတတ်ဖို့ကြံနေအကြောင်းပြောတော့ဘုရားကောင်းကငါရဲ့ပညာရှိတဲ့အဖြစ်ဟာဒီဘုံကကဘုရားကိုတတ်လို့သိကြရင်ဘာအကျိုးရှိမလဲ ဘုံကဘုရားကိုအမြင်မှန်ရအောင်ငါပြောမယ်ဆိုပြီးတော့အလောင်းတော်ကအလွန်သနာစရာမေတ္တာသက်ဝင်လာအောင်ပြောတယ်မောင်ရဲ့ကျုပ်သာဓုမြတ်တရားဒီပါနားကြည့်သိကျုပ်မပြေးခင်မောင်ရဲ့သာဓုမြတ်တရားဒီပါနားထောင်ပါဦးနားပါဦး အမောင်သာဓုမြတ်တရားဒီပါငါပြီးတဲ့နောက်မောင်ရုပ်ရှင်လို့လုပ်ပါကွယ်ငါသာဓုမြတ်တရားဒီပါဟောပြရသေးဦးကောင်းကောင်းပန်းပန်းဟောဖို့အဲဒီတော့ဘုံကတည်းကသိချင်မှာဟာသာဓုမြတ်တရားဒီပါဆိုတာသူခမိန်ကြီးငတ်ယူတို့ကမြည်သူအားမြရှင်းကမဟုတ်ကြဘူးတဲ့တရားပဲ အဲ့ဒီလိုတခါတည်းသူမနာဘူးတဲ့တရားငါငါရတော်မယ်ဆိုပြီးဝမ်းမြောက်ဝမ်းသာတယ်အလောင်းတော်ကိုကာလာကြည့်ပြီးတောင်ထိပ်ပေါ်မှာတင်းတဲ့တင်းတော့အလောင်းတော်ကငါကိုယ်ဒီအင်းတန်ကြီးနွမ်းနေပါတော့ကွယ်ရေချိုးပြတယ်ဘယ်သူကြီးခတ်ပြီးမလဲပုံမကတော့ရေခတ်ပြီးလဲရေချိုးပြီးတဲ့အခါနတ်သာပန်းရ နတ်ပန်းနတ်နဂါများပုံမကပဲပြီးနတ်ဘုဆုံးများပုံမကပဲပြီးပြီးတော့မှအလောင်းတော်ကဟောဒီသာဓုနရတရားလူပါပါဠိမြန်မာလူကသူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်များလက်နာကျင့်သုံးရတဲ့တရားလူပါ ပထမအကျိမာမာတိကာသဘောနဲ့အကျင့်ဟောလိုက်ကာလာကြည့်တောင်ထိပ်
ဒီမှာအစောဓမ္မသနာပလင်ကိုကနေပြီးဖရာရဲ့တင့်တယ်စံပေခြင်းယူခဲ့တော်သံပေခြင်းဖြင့်ဖရာလည်းဝိတုရဒုက္ခမေနယာတံလူယာယီစဘဝဟိမန္နဝအံလင်းစာပန်းနေပရိဝဇ္ဇယတု မာသကုမိတ်တေစုပဒါစီတုံဒီမာသဝတံအတတိနံဟိကိသာနာတိကတဘောတပိုက်တပိုက်ရှင်သူတော်ကောင်းများရိုက်ရာရမယ်တရားတပါးတပါးပြမာနဝကိသယနာမအမိတုံအိုလူလင် ကျောင်းသင်္ဒီယာတာနုယာယီသရှေ့ကသွားတဲ့လောက်နောက်ကောက်ကောက်လိုက်ပါသည်ဒီဘဝကြီးဖြစ်ပါတော့တိမောင်ကြီးမောင်ကြီးဒီပါဠိလိုယာတာနုယာယီပုဂ္ဂိုလ်မြန်မာလူရှေ့ကသွားတဲ့ပုဂ္ဂိုလ်နောက်ကဖြောင်းပြောင်းလိုက်တဲ့ပုဂ္ဂိုလ်ဖြစ်ပါမောင်ကြီး အရင်းစားပါနေရှုစွန့်နေတဲ့မိမိလက်ကိုယ်လက်ပဲပရိဝိဒယတုချောက်တွေ့အောင်လောင်ကျွမ်းအောင်ပြုလုပ်ခြင်းမှကြောင်းပွန်းပါလို့မဟုတ်တဲ့ကလေးစိုးနေတယ်တဲ့အဲ့ဒီစိုးနေတဲ့လက်ကလေးကိုချောက်သွားအောင်လောင်သွားအောင်မောင်းမလုပ်ပါနဲ့ဒုတိယသာဓုနရတရားသို့ မိတ်တေတူအရှိခင်မွန်တို့၌ယုတ်ဒီပြမသောသူဒီမာသအတုအမောင်မဖြစ်ပါလင်မဟုတ်ရင်ခင်မွန်ပြတဲ့ခင်မွန်မိတ်ဆွေတို့ပြမသောမိတ္တဒုတ်ဒီပုဂ္ဂိုလ်ကြီးမဖြစ်ချင်ပါနဲ့လေအာဇဒီနမုံမညစ်တို့ဤဝဆံအလုံးနိုင်ငံတို့ မာသနိဒေသအမောင်းမလိုက်ပါနဲ့ဟောဒီလို